อ๋อเดี๋ยวตูซีลาเนี่ยพนักจิ๋วจนเราจ่ายได้ชุบไปบาลุပြောอ่ะกวายมั้ยဆိုပြီးပြောกูတယ်ไอ้พนักจิ๋วอกลีลาไม่သိဘူးအဲ့ဒါယူအကိုအဲ့အကလီလာဆိုဟုတ်တယ်ကြိုက်တယ်ပြောချုပ်ပြီးဆိုဟာกวายမဲ့အဲ့လိုတော့ပြောသွားဘူးအမတီဗီ4ကကျွန်တော်တို့ကံမှာနေကြတော့ဟိုသူလူကြီးချိုးရတော့ဗျာအဲ့ဟိုကွန်မွန်ရေချိုးကမ်းပေါ့เนาะအဲ့မှာအပေါ်နေချောင်းကြီးလို့ရတယ်အဲ့ဒါကျွန်တော်တို့တရားရတ
သိဘူးထင်လို့ကျွန်တော်ဒီကနေပြောပြလိုက်တာပါ London to blue pop Linda chan twa ma ko Dilo sei phin yon ne ma phin nai na le twi mi cha da po Myo lin lo phin ma la de Dibo wa te ko phin ne bu po Now to we will touch it for a little ကြရပေါ့ Okay မင်္ဂလာပါကျွန်တော် IV Htoo ပါခုနကသချင်းလေးရဲ့နာမည်ကတော့ထက်ချစ်ဖို့မလွယ်လို့အမည်ပေးထားပါဗျကျွန်တော်ရဲ့တငယ်ချင်း device မြန်မာမှာကျွန်တော်တို့အတူတူကန့်ဝင်ခဲ့တဲ့ဇော်ခွန်ရေးပေးထားတာပါဟုတ်ဘာမှမလုပ်ဖြစ်တာကိုယ်လုပ်ပဲကိုယ်လုပ်တယ်အဲကျွန်တော်တို့ device မှာနောက်ဆုံးပြိုင်ပွဲဝင်ပြီးဟိုနှစ်လမှာပဲအချိန်နေတာလုံးပြောင်းသွားလीဆိုတော့အဲ့နောက်ပိုင်းကိုယ်လည်းကိုယ်လည်းလုတ်ပဲဆက်လုတ်ဘာမှအောင်ဆက်မလုတ်ဖြစ်တော့တာပါအဲ့လိုနဲ့နေလိုင်းနဲ့အခုလိုအလုံးဝင်လေးရသည်လေးရောက်လဲအချိန်ကြတော့မှကျွန်တော်ပြန်လို့ရောက်ဆက်လုတ်ဖြစ်တာပါဟုတ်စုပ်ပြတ်တတ်နေတာပဲဟမ်အဲ့လိုပဲပြောလိုက်ပါတော့မယ်နော်ဟုတ်ကျွန်တော်နဲ့အတူတူကြားသောဘဝတွေကျွန်တော်တငယ်ချင်းတွေဘဝတွေလည်းအလုံးရက်တန်ရက်ဆိုင်သွားအောင်နော်ကျွန်တော်ဒီလုတ်တင်နဲ့မဆိုင်တော့သလိုဖြစ်သွားခဲ့ကြတယ်ဟုတ်အဲ့ဒီကနေမှအခုအချိန်လေးပြန်ပြီးတော့ကောင်းလာတဲ့အချိန်ကျတော့မှကျွန်တော်တို့ပြန်စားတော့အားရဝမ်းသာရှိကြပါတယ်ဟုတ်ကျွန်တော်ပြန်ပွဲဝင်ခဲ့တဲ့ device ကဆိုလို့ရှိရင်ကျွန်တော်တို့ပြန်ပွဲအဆိုပြန်ပွဲတမိုင်းမှာတကယ်အနှစ်အရှည်ကြာဆုံးပြန်ပွဲတစ်ခုဖြစ်မယ်လို့ပြောလို့ရပါတယ်ကျွန်တော် covid ကာလကြီးတစ်ခုလုံးကျွန်တော်တို့ပြန်ပွဲစကလေးက covid စဖြစ်ပြီးတော့ကျွန်တော်တို့အိမ်မှာနေရတယ်နောက်ပြီးတော့ quarantine နေ home stay တွေအဲ့လိုတွေနေပြီးတော့မှနောက်ဆုံးကံဝင်ပြီးတော့ကျွန်တော်တို့ပြိုင်ပွဲကိုဆက်ပြီးကျင်းပတဲ့အဆင့်ဒီပါဆိုတော့တစ်နှစ်လောက်ကိုကြာပါတယ်ဆိုတော့အဲဒီတစ်နှစ်အတွင်းမှာကျွန်တော်တို့ ਨੇ ပြိုင်ပွဲဝင်ခဲ့တဲ့ဟိုတငယ်ချင်းတွေပြိုင်ပွဲဝင်ခဲ့တဲ့ကျွန်တော်တို့ဟိုညီကိုမောင်နှမတွေအားလုံးကတကယ်ဟိုဒီလောက်နှစ်ချိန်ကြာကြီးကျွန်တော်တို့အတူတူဖြတ်သန်းခဲ့ရတော့ကျွန်တော်တို့ညီကိုမောင်နှမအရင်နေလို့ဖြစ်နေပါပြီသူတို့တွေ ਨੇ ပြိုင်ပွဲဝင်ခဲ့တော့ဆိုခဲ့တာတွေတွေ့ခဲ့တာတွေအဆောင်တွေတော့ကျွန်တော်တို့အတူတူပေါက်တက်ကြရလောက်တာတွေ TikTok ကစားအဲ့ဒါတွေအခုချိန်ကြီးနေလုံးလုံးမှပြန်မြင်နေရတော့ပါတယ်ဒါတွေကဘယ်တော့မှပြန်ပြနိုင်တဲ့အမှတ်တရတွေပါဗျာအဲမှန်တိုင်းပြောအောင်အဲဘာလဲဆိုတော့ကျွန်တော်တို့ဟိုအဲဒီဟိုမှာ MRTV4 ကကျွန်တော်တို့ဟိုကန့်မှာနေကြတော့ဟိုသူလူရေချိုးရတော့ဗျာအဲဟို common ရေချိုးကန်းပေါ့နော်အဲ့မှာအပေါ်ကနေချောင်းကြည့်လို့ရတယ်အဲကျွန်တော်တို့တယောက်တက်ချောင်းပြီးဗီဒီယိုတွေရိုက်ထားတာရှိတယ်အဲ့ဒါတွေရှိသေးတယ်ပေါ့နော်အဲ့ဒါဟိုဘယ်သူမှမသိဘူးထင်လို့ကျွန်တော်ဒီကနေပြောပြလိုက်တာပါဟိုဘီယာတိုက်ရင်တော့ပေးမယ်အဲသူတို့မေးကြည့်လိုက်ပါဦးမယ်သူတို့ပြန်တိုက်မလားလို့သူတို့တိုက်တယ်ဆိုတော့ကျွန်တော်မပေးတော့ပါအဲတကယ်ပြလို့မကောင်းတဲ့ပုံတွေပါတယ်ကျွန်တော်မိတ်ကလိမ့်နေတာလားမသိဘူးအဲ့ဒါကြီးကိုရိုက်သွားပြီးတော့ချိန်လုံးကျွန်တော် message ပို့ပြီးတော့အဲ့ဒါကိုတင်ပါမယ်ဆိုပြီးတော့ခဏချိန်ချောက်တာတော့ခံရဦးတယ်အဲ့ဒါယူမလုပ်ပါနဲ့လို့တောင်းပန်ထားတယ်အဲ့ဒါလည်းမရဘူးထင်တာပဲအချိန်ရတော့ထွက်လာအောင်ပါဗျာသူသိကြပါတယ်ဟုတ်အဲ့တော့ तू လဲတင်ကိုလဲတင်ပေါ့နော်အော်သူတို့တွေဆိုကျွန်တော် coach ကြီးကျွန်တော် coach ကြီး team က coach ကြီး team member တွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်အမှတ်တရတတိတရရှိနေပါတယ်သူတို့တွေဘယ်နေရာမှာဘလို့ဘဝနေပဲဖြတ်တန်းကျွန်တော်တို့ပြိုင်ပွဲဝင်ခဲ့တဲ့ကျွန်တော်တို့ရဲ့ဟိုဒီတစ်နှစ်လောက်ချင်းကာလာလေးอ่ะကျွန်တော်ဘဝအတွက်ကိုကျွန်တော်ထင်ပါတယ်သူတို့ဘဝတွေအတွက်ကိုလည်းဟိုအရန်ကိုမှတ်တရစရာမရစရာအဖြစ်လေးနဲ့ရှိနေဦးမှာပါဒါတော့သိကြပါတယ်ဟုတ်အော်ဟိုသူစီးလာတဲ့ဖနက်ကြီးကိုကျွန်တော်ကြိုက်တယ်ချုပ်ပေးပါလို့ပြောတာဟာကွာရင်မဲဆိုပြီးပြောဦးတယ်အဲ့ဖနက်ကြီးဩကလီလာမသိဘူးအဲ့ဒါယူကွာကြီးအာဩကလီလာဆိုဟုတ်တယ်ကြိုက်တယ်ပြချုပ်ပေးဆိုဟာကွာရင်မဲအဲ့လိုတော့ပြောသွားဦးဟိုကာဆာမီယာတချင်းလေးကိုပြောတာကအဲအဲ့တချင်းကကျွန်တော်အရင်တ
တင်မောလိုက်တော့ကျွန်တော်နဲ့အတူလုပ်ခဲ့ဘူးတဲ့ငွေချင်းကျွန်တော်လောဘကံပတ်ငွေချင်းရေးပေးထားတာကျွန်တော်အတွက်ရည်ရွယ်ပြီးတော့ရေးပေးတယ်အဲ့ဒါလေးကိုသူနဲ့အတူတင်မောပေါ်မှာအလုပ်ထမ်းမှာအလုပ်ဖြစ်တယ်နောက်ကြတော့မှအဲ့ဒါလေးကိုအားလုံးကျွန်တော်တို့ဒီဘဝတူညီကိုတွေကဟိုအရန်ဟိုဟိုဟိုလုတ်ပါလုတ်ပါဆိုပြီးတော့တောင်းဆိုလာကြလို့ကျွန်တော်အဲ့တခြင်းလေးကိုစင်ကယ်အနေနဲ့ထုတ်ဖြစ်ခဲ့ပါတယ်ဒီတခြင်းလေးကကျွန်တော်နဲ့ဟိုတထက်တဲကြရလို့ခံစားရပါတယ်အဲသူ့ရဲ့တခြင်းစာသားတိုင်းသူ့ရဲ့ပုံဖော်မှုတိုင်းသူ့ရဲ့စီမျောမှုတိုင်းမှာကျွန်တော်ဘဝနဲ့တထက်တဲကြရလို့ခံစားရတယ်အဲ့လိုပဲကျွန်တော်ပုံဖော်ခဲ့တဲ့အတိုင်းတခြားသောဘဝတွေကျွန်တော်နဲ့ဘဝတူတဲ့ညီကိုတွေလို့ဖော်ကံပတ်တည်းရဲ့ဘဝတွေတထက်တဲကြခဲ့လို့ဒီတခြင်းလေးကိုတော်တော်များများလူတည်ကြပါတယ်အဲဒီလိုပြဟိုအဲ့ဒီချင်းလေးလုတ်တယ်။နောက်ပြိုင်ပွဲကနေကျွန်တော်တို့ဟိုပြီးသွားတဲ့အချိန်မှာကျွန်တော်တို့အားလုံးရက်သွားတာပေါ့နော်။ဘာမှမလုပ်ဖြစ်တော့ဘူး။အဲအဲ့လိုနဲ့နေလိုက်နဲ့မှဟိုခရီးတွေထွက်လိုက်ကိုယ်အလုံးနဲ့ကိုယ်သွားလိုက်လာလိုက်နဲ့အဲအဲ့မှာကျွန်တော်တို့နေတွေရောက်တယ်ရောက်လို့ရှိရင်ကျွန်တော်ကိုတွေ့တဲ့လူတိုင်းကသူတို့သိတဲ့သတိထားမိတဲ့လူတိုင်းကျွန်တော်ပြိသက်ရှိတယ်ဆိုတော့ကျွန်တော်သိလိုက်ရတယ်။အဲလူမျိုးအစုံပဲအဲ့ဒါနဲ့ဟာကိုကျွန်တော်သိရဲဆိုပြီးတော့လာနှုတ်ဆက်တယ်။နှုတ်ဆက်ပြီးအကိုဒီချင်းလေးဒီချင်းလေးဆိုပါအောင်တင်ပါအောင်ဆိုပြီးတော့ပြောလာတယ်အဲ့ဒါလေးကျွန်တော်ကစတော့အမှုမဲ့အမှတ်မဲ့ပေါ့နော်အဲနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့တောင်းဆိုတဲ့လူကများလာတယ်ဗျအများလာတော့ဟုတ်တယ်ကျွန်တော်မှအမှန်တကယ်အမှန်ကန်ပြိသက်ကျွန်တော်ပြိသက်နဲ့ကျွန်တော်ရှိရဆိုတော့ကျွန်တော်နောက်ဆုံးလက်ခံလိုက်ရပါတယ်ဆိုတော့အဲ့ပြိသက်တို့ကျွန်တော်ဘာမှမလုပ်ဘဲနေကျွန်တော်အကျွေးတင်တယ်လို့ခံစားရပါတယ်အဲ့တို့ကျွန်တော်ဒီတခြင်းနေအဲကျွန်တော်နောက်တခြင်းအစ်စ်တွေရောအဲ့ဒါတွေရောအခွေတစ်ခွေအနေနဲ့ကျွန်တော်ကိုယ်ပိုင်အခွေဖြစ်နေကျွန်တော်စီစဉ်ပြတာပါဟုတ်အောင်အခုနပြောသလိုပေါ့ဟိုကျွန်တော်ပြိသက်ကဟိုတောင်းဆိုလာတဲ့အနေထားတစ်ခုကိုကျွန်တော်တို့အရင်ကဟိုကျွန်တော်အခွေလုံမယ်ဆိုပြီးတော့စီစဉ်ထားတဲ့တခြင်းလေးတွေနဲ့နောက်အဲကျွန်တော်ကိုဒီတခြင်းလေးနဲ့လိုက်တယ်ဆိုပြီးတော့လာပြလာတဲ့တခြင်းလေးအစ်စ်လေးတွေရှိတယ်အဲ့ဒါလေးတွေကိုကျွန်တော်ထပ်လုပ်ဖြစ်တယ်ထပ်လုပ်ဖြစ်ပြီးတော့မှအဲဒီအခွေနဲ့ကိုယ်ပိုင်တကောတော့အခွေနေနဲ့ကျွန်တော်စီစဉ်ပြတာပါဟိုတကယ်လို့ဟိုအခုချိန်မှာပေါ့နော်အခုချိန်မှာဒီလိုခွေမျိုးထုတ်တယ်ဟိုတခွေလုံးထုတ်တယ်ဆိုတာနည်းနည်းနော်နော်ကုန်ကြစီလည်းမဟုတ်ဘူးတက်တီလည်းမဟုတ်ပါဘူးဟုတ်ဆိုတော့အဲ့ဒါတွေကိုကျွန်တော်ဟိုလုံးဝကိုပြန်ရဖို့ထက်အတွက်လုံးဝထက်အတွက်မထားပါဘူးကျွန်တော်ပြိသက်ကျွန်တော်ကိုရုံကြီးကြီးနဲ့ပေးသုံးလာတဲ့တခြင်းနေရဲ့ဟိုပုံဖော်ထားတဲ့တေးရီရဲ့အာဟိုပါပေါ့စံဟိုသူတို့ရဲ့စိတ်ကူးစိတ်တန်သူတို့ရဲ့စံနာပေါ့နော်သူတို့ရဲ့အဲကျွန်တော်ဖြစ်စေခြင်းနဲ့ပေးထားတဲ့သူတို့ရဲ့စေတနာအရာတွေကိုကျွန်တော်အားလုံးစူးစီးပြီးတော့မှအဲကျွန်တော်ဒီခွေလေးကိုထုတ်ပြတာပါနောက်တစ်ခုကအဲကျွန်တော်ကိုပံ့ပိုးပြီးတော့တိခတ်ပြီးတဲ့ဘန်အဲ့ဘန်ကလည်းဖန်တီးမှုတခြားပုံမှန်ဖန်တီးမှုမဟုတ်တဲ့ပုံစံမျိုးနဲ့ကျွန်တော်ဖန်တီးပေးထားတယ်ဗျဟုတ်အဲဒါကြောင့်မို့ကျွန်တော်အဲဒါတွေအားလုံးကိုစူးစီးပြီးတော့မှကျွန်တော်အားလုံးအကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်ပေးဆက်သွားမယ်လို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ကာဆာမီယာတခြင်းလေးကိုအဲတင်ဆက်ခဲ့ဘူးတဲ့ legacy online platform နဲ့ပဲဖြစ်ပါလိမ့်မယ်။ဟုတ်အိတ်မကြတော့ပါဘူး။အခု cover art ရိုက်ပြီဆိုတော့နောက်တစ်လအတွင်းမှာဖြစ်မှာပါ။ဟုတ်။Valentine's Day ကကျွန်တော်ဟိုကိုနေမိတ်အိမ်တို့နဲ့ပွဲလေးတစ်ခုကျွန်တော်အဲနေမှာလုပ်ဖို့ရှိပါတယ်။ဟုတ်အဲ့ဒါလေးကျွန်တော် Valentine Day သွားပြီးတခြင်းဆိုပြမှာပါ။ဟုတ်။ Okay ကျွန်တော်အဲတခြင်းလေးတွေကျွန်တော်အခုseason နဲ့အခွေမှာအဲဆိုတော့ဝေကြီးရဲ့တခြင်းပါပါတယ်အဲနောက်ပြီးတော့ကိုပိုင်ကျွန်တော်ကိုပိုင်ရေးထားတဲ့တခြင်းနေကိုပိုင်ဖန်တီးထားတဲ့တခြင်းနေလည်းပါတယ်နောက်ကျွန်တော်တို့ကမ်ဝင်တော့ကျွန်တော်ပြန်ပွဲဝင်တော့အတူတူအဲကျွန်တော်တို့ကမ်ဝင်တဲ့ဇော်ခွန်ရဲ့တခြင်းလည်းပါပါတယ်အခြင်းလေးအားလုံးကျွန်တော်ခံစားချက်ကျွန်တော်ရဲ့အတန်နဲ့ဘန်ရဲ့ပံ့ပိုးမှုနဲ့အားလုံးအကောင်းဆုံးဖြစ်အောင်ဖန်တီးထားပါတယ်အဲ့ဒါလေးတွေကိုတရားနာထောင်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါ